ကျွန်တော်တို့ဒီအိချာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားလို့ဒီတဏ္ဍာန်ကိုတက်ကြပြီဆိုတဲ့အခါကျတော့ဆိုတော့ဟိုပုံမင်းမြင့်ကျွန်တော်တို့အတန်းထဲမှာကျွန်တော်အများကြီးပေါ့နော်။ဘာကြောင့်အိချာလို့ဖြစ်လာလဲပေါ့နော်။အိချာလိုက်ပါတကယ်ကြတဲ့အခါကျတော့ကျွန်တော်တို့အိချာသမားပြောင်းဖြစ်နေတဲ့ဒီလိုဆိုတော့ဒီကနေဝင်နေမှာအတော်ကြီးကိုခက်ခဲတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။ရည်စရာနေနဲ
တကယ်နဲ့ဟုတ်ကလားလို့မေးနေမင်းမဟုတ်ပါဘူးအဲ့လိုမေးခွန်းမျိုးကျွန်တော်လုပ်ငန်းဝင်တစ်ခုမှာကြုံမှုရောနော်ဟိုတတိယကနေသူ့ဝန်ထမ်းတွေနဲ့ကျွန်တော်စကားပြောတဲ့ခါမှာဟိုသူတို့မိတဲ့မေးခွန်းတွေကျွန်တော်ဖြေးတက်လက်နေတယ်ပြီးသွားတဲ့ခါမှာတတိယကပြောလဲဆိုတော့ဟာတဲ့ဆရာတဲ့ဝန်ထမ်းတွေကပါတာပဲနော်တဲ့အမဟုတ်ပါဘူးလို့ဆိုတော့သူ့ဆရာဝန်ထမ်းတွေကပါတာပြောလဲဆိုတော့မဟုတ်ဘူးလေဆရာတဲ့တတိယကပါတာတော့တခါလေအဲ့လိုမျိုးကြီးကျွန်တော်တို့အများကြီးကြုံရတယ်ပေါ့နော်အိချသမားကြောင့်လိုရတဲ့ခါမှာတကယ်တမ်းတော့ကျွန်တော်အိချဆိုတာဒီလုံငန်းရှင်ဘက်ကလာမယ့်ကျွန်တော်မြင်တာတော့မဟုတ်ပါဘူးအလားတူဝန်ထမ်းဘက်ကယူတဲ့ရက်တည်းလည်းကျွန်တော်တို့မဟုတ်ဘူးကျွန်တော်တို့ရဲ့ရက်တည်ချက်ကကျွန်တော်လုံငန်းတွေတိုးတက်အောင်မျိုးတွေကျွန်တော်ပုံပြီးဦးတည်ရယ်လုံငန်းတိုးတက်အောင်မြင်တဲ့အခါကျတော့မှကျွန်တော်လုံငန်းရှင်ရဲ့ကျိုးစီးပွားလည်းဖြစ်ထွန်းမယ်ကျွန်တော်ဝန်ထမ်းတွေရဲ့ကျိုးစီးပွားလည်းဖြစ်ထွန်းမယ်လို့ဆက်ပြီးကျွန်တော်တို့ကလောရတဲ့လုံငန်းတွေလို့ကျွန်တော်တို့ပြောပြရတယ်ဆိုတော့နှစ်ဖက်လုံးကောင်းမှုလို့ပြောတဲ့ကောင်နှစ်ဖက်လုံးကကျွန်တော်တို့တစ်ဖက်တည်းမှာယုံကြည်မိတာမျိုးလေးကျွန်တော်တို့ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့အိချက်လောကတွေကိုအိချက်ပညာရဲ့ကိုတည်ပြီးအိချက်လောကတွေဝင်လာမယ်ဆိုလို့ကျွန်တော်ဒီตามไอ้เช่นเนี่ยเราไม่รู้ไม่อยากอัจฉาทอปัญญาเยณีเปรีมาเลยเว้ยเราก็โลดได้อยู่ดีเราก็อันตรายสิบาเลยไอ้ญีทวยนี่ก็ตําถ่าได้อภิสิทธิ์อันตรายสิเลยだแม้เราดีมาเราไม่อยากวินน่ะก็เราดูดีนักงานอภิสิทธิ์เนี่ยมาเรากุนเทศาชีวิตอภิสิทธิ์นี่มาตะคู่ป่าวขึ้นเลยเราอเมริกันนักงานมาชื่อเลยเรา Society for Human Resource Management ဆိုเลยเรา SHR ก็ขอเลยเราอภิสิทธิ์ก็ตําถ่าได้ဒီဆံမတည်းမှာရှင်ရေးချင်းလေးကျွန်တော်ပြန်ပြီးတော့ညွှန်ပေးခြင်း ਨੇ သူကတော့အချက်ရှိချက်ပြောတယ်ဗျ prompt တစ်ချက်ကတော့ relationship management ပေါ့နော်ပြီးတော့ရင်သူကပြောလဲဆိုတော့ ethical practice ပြီးတော့တဲ့ခါမှာကျွန်တော်အိချာမာတူမရှိဘူးပြင်လို့ရတယ်အိချာနဲ့ပတ်သက်တဲ့ expertise ပြီးတော့ရင်ကျွန်တော်တို့တော်များကမြင်နေတာကအိချာသမားကအိချာသိရပြီလို့တချို့ကထင်တယ်တကယ်လို့လာလို့မရင်မဟုတ်ပါဘူးကျွန်တော်ဒီ business ကိုလည်းကျွန်တော်သိထားဖို့လိုတယ်အဲ့တော့ကျွန်တော်လိုတဲ့ရင်းချင်းက business acumen နောက်တစ်ခုကကျွန်တော်တို့ critical evaluation ကိုကျွန်တော်ခေါ်ပါတယ်ပြီးတော့ရင်ကျွန်တော်တို့က global and cultural effectiveness ကိုခေါ်တဲ့ချက်ချက်ထပ်လိုပါတယ်ပြီးတော့ရင်အခြားသမားတွေဒီ leadership and navigation ကို navigation ကိုလည်းကျွန်တော်တို့နားလည်ဖို့လိုတယ်ပြီးတဲ့အခါမှာကျွန်တော် consultation နဲ့လိုသလိုပဲ communication ကောင်းဖို့လည်းလိုတယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့ဒီအချက်တွေကိုတစ်ချက်ချင်းကျွန်တော်အကြံဉာဏ်လေးကိုရှင်းပြခြင်းပါတယ် communication ဆိုတာဘာလဲဆိုတော့ကျွန်တော်နဲ့ဆက်ဆက်ပတ်သက်တဲ့လူကြီးဈာထဲမှာအခြားသမားတယောက်ကလုံးဝရှင်းပြောတဲ့အကြောင်းအရာတွေရှိမယ်လားလို့ပြောတော့ဝန်ထမ်းကပြောတဲ့အကြောင်းအရာတွေရှိမယ်အဲ့ဒီမှာသူတို့ဂျာတန်မှာရှိတဲ့ကျွန်တော်တို့လူက communication လို့ခေါ်တဲ့ဆက်သွယ်ဆက်ဆံရေးမကောင်းမှုဆိုရင်ကျွန်တော်တို့လုံးဝဝင်မှာခက်ခဲပြီးအများကြီးဖြစ်နေတယ်ပေါ့နော်တိချက်ကတော့ဘာဒီပါလဲလို့ပြောရင်တိချက်ကဘာပြောရင် written communication ကျွန်တော်ခေါ်တယ်ပေါ့နော်ဆိုလိုချင်တာကနှုတ်နဲ့ပြောစီဖြစ်စေစာနဲ့ရေးပြီးတော့ပြောစီဖြစ်စေကျွန်တော်ဒီတစ်ဖက်လူနားလည်အောင်ကျွန်တော်ဒီရှင်းလင်းပြနိုင်တယ်ရှိဖို့လိုတယ်နောက်တစ်ချက်ကကျွန်တော်တို့ HR တွေမှာတွေက feedback ပြန်ပေးရဖို့လိုတယ်ခါတယ်မှာကျွန်တော်ဖြစ်ကောင်းဖြစ်နိုင်တယ်ဝန်ထမ်းတယောက်ကိုကျွန်တော်တို့ကယုံအောင်ကြလို့ရည်ရွယ်ချက်ချင်းဖြစ်ကောင်းဖြစ်မယ်အာမင်းကလာတာဖြစ်လိုက်တယ်ကွာယုံအောင်ကြတယ်ကွာပြည့်ပြည့်တယ်ကွာဆိုတော့ပြင်းနေကျွန်တော်တို့မလုံလောက်ဘူးပေါ့နော်ဘာကြောင့်သူ့ကိုကျွန်တော်တို့ဒီလိုရည်ရွယ်ရတယ်ကုမ္ပဏီစီမံစီကံဘာတွေရှိတယ်ဒါတွေကိုကျွန်တော်တို့ကကျွန်တော်ဝန်ထမ်းကိုနားလည်ဆင်မြန်းထားနိုင်တယ်ဆိုကျွန်တော်ပြောပြီးတော့ကောင်းတယ်လို့ကျွန်တော်ကသတိရှိနေနောက်ချက်က facilitation လို့ခေါ်တဲ့ skill ကိုကျွန်တော်မှလိုပါတယ်ပြီးရင်တော်တော်လေးရည်ကြီးချက်ချက်ကပါလို့ကျွန်တော်ဒီ active listening လို့ခေါ်တဲ့အချက်ပေါ့နော်အဲ့ဒါကဘာလဲဆိုတော့တစ်ဖက်လူပြောတဲ့စကားကိုကျွန်တော်တို့သိချာအာယုံဆက်ပြီးနားထောင်တတ်တယ်ဆိုတဲ့အလင်းချင်းတစ်ခုလိုရပေါ့နော်နောက်တစ်ခုကကျွန်တော်တို့လုဆောင်မယ့်လုပ်ငန်းတွေလို့ရှိတဲ့အခါမှာကျွန်တော်ဒီကျွန်တော်လုပ်ရမယ့်လုပ်ငန်းစဉ်အတိုင်းကိုကျွန်တော်ဝန်ထမ်းတွေကျွန်တော်တို့လုပ်ငန်းရှင်တွေပါလာအောင်ကျွန်တော်ပြန်ပြီးတော့ persuasion လို့ခေါ်တယ်ကျွန်တော်ဆွေးနွေးဆောင်စီမံဆိုပါမယ်နောက်ပြီးတဲ့အခါမှာပြောတဲ့ဆိုတဲ့ဆက်ဆံတဲ့အခါမှာကျွန်တော်ဒီ diplomacy လို့ခေါ်တယ်ကျွန်တော်တို့ဒီ diplomatic sense ပေါ့နော်တန်တမာဆန်တဲ့ပြုမှုမျိုးစုံမျိုးရထိုင်နေကျွန်တော်တို့ပြောကြတာမှဒါဒီ communication ဆိုကောင်းနေမှာလိုတယ်ထပ်ပြောရတဲ့ skill ကိုပြောပြရပါတော့နောက်တစ်ခုကကျွန်တော် relationship management ကိုခေါ်တယ်အခြားသမားတယောက်ပြောတယ်တချို့ကတော့ blocking ပြောလဲဆိုတော့အခြားသမားတယောက်တက်က communication နဲ့ relationship management ကြီးအရေးကြီးဆုံးလိုအပ်ချက်တွေကိုကျွန်တော်ပြောတယ်အဓိကတော့ဘာလဲဆိုတော့ကျွန်တော်တို့ကလူချင်းချင်းကြားထဲမှာဆက်ဆံရတဲ့အခါမှာကျွန်တော်ဒီကောင်းဆက်ဆံရေးကိုတည်ဆောက်နိုင်ရှိဖို့လိုတယ်အဲ့တော့တိချက်ကအခြားသမားတွေက credible လို့ခေါ်တယ်ကျွန်တော်ဒီတောင်းဝန်ယူတတ်တဲ့လူစားကျွန်တော်မရှိဘူးလို့ရတယ်။
ကိုပြောလိုက်တဲ့စကားတခုနီဘယ်ကိုရောက်တယ်လဲဘာလို့ဆိုလို့လဲကျွန်တော်သိချာကိုကတေးကြပြီဆိုမှပြောတဲ့ဥစ္စာမျိုးတွေကိုပြောတဲ့စကားကုတီဥစ္စာမျိုးရှိလို့ရတယ်။နောက်ချက်က community relation လို့ခေါ်တဲ့ကျွန်တော်နောက်ပိုင်းတွေ့ရတဲ့ပြဿနာကဘာလဲဆို HR matter များကအခုတည်းတွေ့နေရတော့ပေါ့နော်။ခန်းထဲမှာပဲနေတယ်ဝန်ထမ်းတွေစကားမပြောတကယ်လို့တော့မှသူပြီးအမြင်နဲ့ community relation လို့ခေါ်တဲ့ကိုပတ်ဝန်ကြီးမှာရှိနေတယ်အမြင်ဆက်ဆက်ဟိုဆက်ဆက်တူပြဆောက်ထားဖို့လိုတယ်။နောက် business networking လို့ခေါ်တဲ့အချာတွေမှာကျွန်တော်လုပ်ငန်းစဉ်တွေအများကြီးရှိတယ်။တချို့သောလုပ်ငန်းစဉ်တွေကတချို့ကုမ္ပဏီတွေကတိတ်ကောင်းလုပ်နေတဲ့ဥစ္စာရှိတယ်ပေါ့နော်။ဒါတွေသိဖို့အတွက်ကျွန်တော်မှဟိုတိကျတိကျတဲ့ကြီးမားတဲ့ network တွေကိုတည်ဆောက်ထားဖို့။ဒါမှကျွန်တော်တခြားသောဖွဲ့စည်းရေးစီကနေဘာတွေလုပ်နေကြတယ်လဲ။သူတို့ဘယ်လိုပြင်ဆင်ထားကြလဲဆိုတဲ့ information တွေကျွန်တော်ရနိုင်မယ်။ကိုလုပ်ငန်းဝင်တဲ့ကန့်ညီမှုရှိတဲ့ပြည်နယ်သုံးနယ်ပြည်သုံးချနိုင်မှုကျွန်တော်ပြောခြင်းနဲ့။နောက်ချက်ကအချာအမှအချင်းချင်းကြားထဲမှာအထူးမှကျွန်တော်ခေါင်းမှုလိုပါတယ်။နောက်ကျွန်တော်အချာအမှတွေလိုချင်နောက်တစ်ခုကပေါ့လဲဆိုတော့customer service ပေါ့ကျွန်တော်တို့တွေကကျွန်တော်တို့ရဲ့ customer တွေများသောအားဖြင့်ကျွန်တော်တို့ဒီ internal customer လို့ခေါ်တယ်ကျွန်တော်တို့ရဲ့ဝန်ထမ်းတွေဖြစ်မယ်ဒီလူတွေကိုကျွန်တော်တို့ကဝန်ဆောင်ပေးနေရတယ်လို့ကျွန်တော်ကိုယ်တိုင်ခံထားဖို့တော့လိုတယ်နောက်တစ်ခုကကိုက manager ဖြစ်ကောင်းဖြစ်မယ် HR director ဖြစ်ကောင်းဖြစ်မယ်တစ်ခါကကိုယ်စီရောက်လာတဲ့လူကmaybe လူကြုံရင်းလေးဖြစ်ကောင်းဖြစ်နိုင်တယ်တန်ရှင်းလေးဖြစ်ကောင်းဖြစ်တယ်သို့တော်လည်းပဲသူတို့ဒီကျွန်တော်တို့စီရဲ့ဝန်ထမ်းတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့နဲ့ပတ်သက်လာရင်mutual respect လို့ခေါ်တယ်ကျွန်တော်ဒီအပြန်အလှန်လေးစားမှုကျွန်တော်မရှိတာဘူးကျွန်တော်တို့အများကြီးလို့ပါလေဒါသည် relationship management ကိုကောင်းရအောင်ရှိတယ်ထပ်ပြီးတော့ကျွန်တော်တို့အထက်တည်ထားမယ်ကျွန်တော်လည်းဖြည့်ဆည်းထားမယ်ရချင်းမျိုးပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့က ethical practice ဆိုကျွန်တော်ခေါ်တယ်ဆိုလိုချင်တာက HR သမားလုပ်တဲ့လူကိုယ်တိုင်ကကျင့်ဝတ်တိတ်ကံအညီနေနိုင်မှုဆိုရင်ကျွန်တော်ဝန်ထမ်းတွေကိုဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်ဘယ်လိုကျင့်ဝတ်နေရမယ်ဘယ်လိုသားပြောဖို့ဖြစ်နိုင်တယ်ကျတဲ့ခါကျတော့ပတိချက်ကကျွန်တော်ဒီ integrity ကျောင်းဒီကျောင်းတိကနေပြနေရမယ်ပြီးသွားရင်ဒီဖိလင်းဆက်ဆံတဲ့အခါမှာကျွန်တော်တို့အမတန်ကောင်းမွန်တဲ့ robot building ကိုကျွန်တော်တည်ဆောက်နိုင်ရမယ်နောက်ပြောရဲဆိုရဲရှိရမယ်နောက် HR smart tech ကိုကြည့်လိုက်ရင် body bag တွေနဲ့ pixelate ဝတ်စားလို့ဆိုတာကျွန်တော်လုပ်လို့မရဘူးပြောရဲဆိုတဲ့အခါမှာလည်း pixelate ကပြောတာစကိုင်းရင်းသုံးလို့ဥစားမျိုးကျွန်တော်လုပ်လို့မရဘူး professional ဆံမှုလို့လည်းနောက်ချက်ကတစ်ဖက်လူနဲ့ကုနေကြတဲ့မှာ trust building ကျွန်တော်လုပ်နိုင်ဖို့တို့ရဲ့လို့ကျွန်တော်တော့ပြောချင်တယ်ပေါ့နော်ဒါကတော့ကျွန်တော် ethical practice လို့ခေါ်တဲ့ခေါင်းဆောင်မှာရှိတယ်။ကျွန်တော် HR သမားဖြည့်စီရမယ့်ရည်ရွယ်ချက်တစ်ခုဖြစ်ပါတယ်။နောက်တစ်ခုက HR သမားဖြစ်လာလို့ပဲ HR နဲ့ပတ်သက်တဲ့လုပ်ပြီးလိုရတော့မှာပေါ့။အဲ့တော့ HR နဲ့ပတ်သက်တဲ့လုပ်မလုပ်ငန်းစဉ်တွေကြာနားလည်ဖို့လိုတယ်။တိချက်က risk management ပေါ့နော်။အစတော့တခြားလုပ်ငန်းတွေနဲ့တခြားဘာသာရေးတွေမှာပြောတယ် risk management သိမှတူပါအောင်။ဒီမှာကျွန်တော်ပြောချင်တဲ့ risk management ကမလည်းရှိကျွန်တော်ကိုပေးဖြစ်တယ်ပေါ့နော်။ကျွန်တော်ဝန်ထမ်းတွေဘာတွေခံစားနေ၊ဘာတွေပြဿနာရှိလဲ၊ဘာတွေဖြစ်လာနိုင်လဲ။ဒါတွေကိုသိအောင် HR သမားတွေကဒီစားသိရှိအောင်လုပ်မယ်ဘလို့စီမံခန့်ခွဲမယ်ကျွန်တော်စဉ်းစားလို့ဆက်လို့လေဖြစ်လာနိုင်ခြင်းရှိတဲ့ဆိုရှယ်မှုတွေကိုစီမံခန့်ခွဲလို့ဆိုတော့ကျွန်တော်ပြောညွှန်လို့ရတယ်။နောက်ချက်က strategic business management လို့ခေါ်တဲ့ကျွန်တော် business ကဘာတွေဖြစ်လာနိုင်လဲ။ရရှိမှာဘာတွေဖြစ်လာနိုင်လဲ။ဒါတွေကိုကျွန်တော်တို့ကြိုးပြီးမြင်ပြီးတွက်ဆနိုင်လို့ဆိုတာကျွန်တော်တို့အမြဲတမ်းလည်လို့ရတယ်။ပြီးတော့ ning workforce planning လို့ခေါ်တဲ့ဝန်ထမ်းတွေဘယ်လောက်လုံမှာလဲ၊ပေးချင်းလုံမှာလဲ၊ဘယ်လိုယူသိလုံမှာလဲဒါတွေကိုကျွန်တော်သိအောင်လုပ်တတ်ဖို့လိုတယ်။ပြီးတော့ကျွန်တော်ဝန်ထမ်းတွေလုပ်ငန်းဝင်တွေရောက်လာတယ်။ဘယ်သူကမှတော့ready made ရောက်လာတယ်ဆိုတာမရှိဘူးလုပ်ငန်းဝင်တစ်ခုရောက်လာတဲ့အချိန်တည်းမှာကျွန်တော်ဒီပြန်ပြီးတင်ယူရတဲ့ဝန်ထမ်းတွေအားလုံးကကျွန်တော်တို့ပေါ့ဝင်အဆင်ပြေတင်ယူရပြီအများကြီးပါဒီလူတွေကိုရှိလာတဲ့အချိန်တည်းဆက်ထားလို့မရတဲ့ခါမှာဒီလူတွေလက်ရှိရောက်နေတဲ့အရေးသူတွေပုံမြင့်အောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်နားလည်တာကိုအများကြီးလိုတယ်နောက်ခက်ကပြောင်းလာတဲ့ခါမှာတစ်ချိန်လုံးကလို့ကျွန်တော်လေကြာစာအုပ်ကြီးနဲ့ဝန်ထမ်းစီမှတ်တဲ့ဥစ္စာလက်မှတ်တဲ့ဥစ္စာလို့မရတော့ဘူးဒီပညာကိုအသုံးချပြီးကျွန်တော်ဝန်ထမ်းတွေဒီဝန်ကြီးရနေပတ်သက်တဲ့ဆောင်ချက်တွေလုပ်တဲ့အခါမှာဘလို့ပူလွယ်ကူလာမလဲဘလို့ချောင်းမွေလာမလဲဘလို့တရံလာရှိမလဲဒါတွေကိုထည့်စင်စားပြီးတော့မှကျွန်တော်တို့ကကျွန်တော်ဝန်ထမ်းတွေစစ်ကျင်တဲ့မှုတွေလုပ်ငန်းရဲ့ပရိုရှင်မှုတွေကျွန်တော်တို့လုပ်ငန်းအမှုတွေဖန်တီးပေးနိုင်တယ်လို့ပြောချင်တယ်ပေါ့နော်